ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အလုံးမဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာကတော့ဦးဝဲနဲ့အရန်တူတယ်လို့ပရိသတ်တွေကပြောနေကြတယ်ကချင်တိုင်းရင်းသူလေးရဲ့အကြောင်းပဲဖြစ်ပါတယ်နော်ဩမင်္ဂလာပါပြည်သူဦးရှိမသွားမီစေနဲ့တဲ့ဦးဝဲထင်ပြီးဖက်နာမီလိမ့်မယ်ပြန်ဖက်နှလိုက်ပါပေါ့ဆရာပါချစ်လို့ကိုကိုနဲ့အမပဲနော်အဲ့လိုတွေစိုးရင်ပေးကြတာအတိတ်ကျွန်တော်လည်းဒီတက်တက်ကတွေ့ရမလားမသိပါဘူးခေချင်းနေရမကောင်းတော့ဖက်နံဖက်နံမိမှာမဟုတ်ပါဘူးတွေ့ဖို့တော့ခက်နေတာဆိုတော့လေနော်